ကလေးရှားနိုင်ငံမှာအကြမ်းဖက်မှုဟန်တာရေးဥပဒေသေအရလူတွေကိုအကန့်အသတ်မရှိရုပ်တင်စစ်ဆေးတာမလုပ်ဘဲဖမ်းဆီးခွင့်ပေးထားပါတယ်။ဒီဥပဒေဟာအရင်ကအစိုးရကိုအကြီးညိုပြတ်အောင်လုပ်တဲ့သူတွေကိုအရေးယူခဲ့တဲ့ဥပဒေထက်ပိုပြီးတော့ရောင်းမှပြင်းထန်တယ်လို့အတိုက်ခံတွေကဝေဖန်တဲ့တစ်ချိန်တည်းမှာအစိုးရနဲ့သဘောထားကွဲလွဲတဲ့အတိုက်ခံတွေကိုဖိနှိပ်မဲ့ဥပဒေတရက်ဖြစ်လာမှာကိုလည်းလူ့ခွင့်ရေးအဖွဲ့တွေနဲ့ကုလသမဂ္ဂကစိုးရိမ်နေပါတယ်။ဗျူဒင်းချောက်မာဟီရာမာခရစ်စတန်ရဲ့သတင်းပေးပို့ချက်ကိုတော့မဆွမွန်ကတင်ပြပါမယ်ရှင်။မလေးရှားနိုင်ငံရဲ့အကြမ်းဖက်မှုကာကွယ်ရေးဥပဒေသစ်အရအကြမ်းဖက်သမားလို့တန်တရားရှိတဲ့သူတွေကိုအစိုးရကနေဖွဲ့ထားတဲ့၅ဥပအဖွဲ့ကခွင့်ပြုမယ်ဆိုရင်ရုံးတင်စစ်ဆေးတာမျိုးမလုပ်ဖက်နဲ့အကန့်အသတ်မရှိဖမ်းဆီးခွင့်ရှိမှာဖြစ်ပါတယ်။ဥပဒေကြောင့်အရာရပိုင်ခွင့်ကိုလည်းစောတကတက်ခွင့်မရှိပါဘူး။ပြည်ထရေးဝန်ကြီးဇာဟီဟာမီဒီကဒီဥပဒေဟာအိုက်ဇက်ကလိုမျိုးစစ်သွေးကြွတွေကိုအဖွဲ့တွေကိုတိုက်ခိုက်ဖို့အတွက်လိုအပ်တယ်လို့ပြောပါတယ်။ချင်းဆောင်မှုကတကယ်ပဲရှိနေရပါ။ဒါကြောင့်လည်းကျွန်တော်ဥပဒေကိုတည်ပြုတ်လိုက်တာပါ။ပြည်တွင်းကတိုက်ခိုက်ရေးသမားတွေနဲ့မဟုတ်ဘူး။ပြည်ပကလာတိုက်နိုင်တဲ့သူတွေကကာကွယ်နိုင်ဖို့အန်ရီကိုရှော့မတွေ့သင့်ဘူးလို့ကျွန်တော်ထင်ပါတယ်။မလေးရှားနိုင်ငံမှာအိုက်ဇက်စစ်သွေးကြွအဖွဲ့တွေနဲ့ပတ်သက်တဲ့ဆိုပြီးတော့လူတွေကိုဒါဇင်နဲ့ချီရဲကဖမ်းဆီးထားပါတယ်။ဒီလဆောဆောပိုင်းကပဲပြည်တွင်းပြစ်မှတ်တွေကိုတိုက်ခိုက်မယ်ဆိုပြီးကြံစီခဲ့တဲ့အဖွဲ့တစ်ဖွဲ့လည်းပါပါတယ်။ဒီအကြမ်းဖက်မှုဟန်တာရေးဥပဒေဟာနိုင်ငံရေးယုံကြည်ချက်ကိုဆွဲကင်သူတွေကိုနှိမ်နှင်းဖို့မဟုတ်ပါဘူးဆိုပြီးမလေးရှားအစိုးရကကတိပေးထားပါတယ်။အရင်3နှစ်ကအစိုးရကနေပယ်ဖျက်ခဲ့တဲ့ ISA ဆိုတဲ့ပြည်တွင်းလုံခြုံရေးဥပဒေနဲ့မတူပါဘူးဆိုပြီးပြောဆိုတာပါ။ဒါပေမဲ့လည်းအတိုက်ခံနိုင်ငံရေးသမားတဦးဖြစ်တဲ့တန်ချွာကသူ့ကိုရုံးတင်စစ်ဆေးတာမလုပ်ဖ ೇನೆ နှစ်နှစ်ချုံနောင်ခဲ့ဘူးတဲ့အတွက်အာဏာပိုင်တွေဘက်ကအခုဥပဒေကိုအလားတူသုံးလာမှာကိုစိုးရိမ်တယ်လို့ပြောပါတယ်။အစိုးရဘက်ကသူတို့ဥပဒေကိုမှန်တယ်ဆိုပြီးတော့အကြောင်းပြပြန်သုံးကျင်တဲ့အချိန်မှာ IS စွန့်ရောက်ဖွဲ့တွေကကိစ္စကပေါ်လာတာပါ။တကယ်တမ်းကျဒီလိုမျိုးဥပဒေကိုတင်းကျပ်ကျပ်ကျင့်သုံးမှုဆိုတာအစိုးရအဖွဲ့ထဲမှာပါတဲ့ conservative တွေရဲ့အကြံတွေပါ။လုံခြုံရေးကိစ္စတသက်လိုအပ်လို့မဟုတ်ပါဘူး။အစိုးရကိုစန့်ကျင်သူတွေနဲ့သဘောကွဲလဲမှုတွေအကြီးအကျယ်ပေါ်နေချိန်မှာရုံးတင်မစစ်ဆေးဘဲဖမ်းဆီးခွင့်ဥပဒေကိုပြန်ပြီးအစဖော်လာတာဖြစ်ပါတယ်။နိုင်ငံရေးအတိုက်ခံခေါင်းဆောင်တွေ၊ရှင်တွေတွေလူမှုရေးတက်ကြွလှုပ်ရှားသူတွေနဲ့သတင်းနောက်တွေဓာစင်နဲ့ချီပြီးလုံခြုံရေးဥပဒေအောက်မှာဖမ်းဆီးခံခဲ့ရပါတယ်။သူတို့ကိုအစိုးရကိုအကြီးညိုပြတ်အောင်ဒါမှမဟုတ်လူမျိုးစုတစ်ခုခုကိုအမုန်းတရားပြန့်ပွားအောင်လှုံ့ဆော်ရဲဆိုပြီးအကြောင်းပြခဲ့တာပါ။အစိုးရကိုအကြီးညိုပြတ်အောင်လှုံ့ဆော်မှုနဲ့ဖမ်းဆီးထားတဲ့ဥပဒေကိုပယ်ဖျက်မယ်ဆိုပြီးတော့မလေးရှားဝန်ကြီးချုပ်နာဂျစ်ရာဇတ်ကပြောဆိုထားပါတယ်ဒါပေမဲ့လည်းလူမျိုးစုပေါင်းစုံနေထိုင်တဲ့နိုင်ငံမှာတင့်မြတ်ရေးထိမ့်သိမ်းရမယ်ဆိုတဲ့အကြောင်းပြချက်နဲ့ဒီဥပဒေကိုပို့ပြီးခိုင်မာအကောက်အောင်လုပ်လာနေပါတယ်လို့အတိုက်ခံတွေကဝေဖန်ပါတယ်ဒါဟာမလေးရှားနိုင်ငံမှာအစိုးရကိုအတိုက်ခံလုပ်သူတွေရဲ့လှုပ်ရှားခွင့်ကိုတတ်နိုင်သလောက်ကန့်သတ်ဖို့လုပ်လာတာဆိုပြီးတော့လဲစိုးရိမ်နေကြပါတယ်ရှင်